ဒီနေ့ကျွန်တော်ကတော့ဒီ tiny habit ဆိုတဲ့ဒီစာအုပ်လေးကိုကျွန်တော် knowledge sharing နေနဲ့ကျွန်တော်ပြောပေးမှာဖြစ်ပါတယ်။အမှန်တော့ကျွန်တော်ဒီစာအုပ်ကိုဘယ်လိုမျိုးတည်ခဲ့ပဲပေါ့နော်။ကြောင့်ဘာကြောင့်ဒီစာအုပ်ကိုဖတ်ဖြစ်ခဲ့လဲဆိုတာမျိုးကျွန်တော်နည်းနည်းပြီးပြောပြပေးချင်ပါတယ်။ကျွန်တော်၅ဘာပိုင်းမှာကျွန်တော်လုပ်ပေးမရှိတော့ကျွန်တော်ဆရာကိုအောင်ပြည့်ထွန်းရဲ့ AP Mastery ဆိုတဲ့ program မျိုးကိုကျွန်တော် join ဖြစ်တယ်။ဆရာကိုအောင်ပြည့်ထွန်းဒီအိမ်မှာတနင်္ဂနွေနေ့တိုင်းစာအုပ်တအုပ်တရက်တအုပ်နဲ့ share တာဖြစ်ပါတယ်။အိမ်မှာတော့ free ပေါ့နော် free join ပဲ။နောက်ပိုင်းတော့သူ့ရဲ့ website မှာ membership နဲ့ပြန်ပြီးတော့သူကနော်ဒါမျိုးပဲပါတယ်။အဲ့မှာကျွန်တော်ငါးမပိုင်းမှာဒီစာအုပ်ကြီးသူပြောတာကိုကျွန်တော် join လိုက်ပြီပေါ့နော်။join လိုက်ဆိုစာအုပ်ကအမှောက်ကောင်းမယ်မကောင်းမယ်ဆိုတော့ကျွန်တော်ဘယ်လိုခေါ်မလဲမသိဘူးပေါ့နော်။အဲ just နားထောင်လိုက်တာပဲပေါ့။ဒါပေမဲ့တကယ်တမ်းကျွန်တော်ဘာဖြစ်မှာလဲဆိုတော့ကျွန်တော်အဆောင်မှာပေါ့နော်။ကျွန်တော်ဗာမီးပြဿနာကိုရှိပါမယ်ဆိုလို့ရှိရင်ကျွန်တော်ခုနေနေတဲ့အဆောင်မှာကျွန်တော်တရက်ရက်အလားတလားမီတာကအရန်ကျနော်။ရန်ကြနေရောတကယ်ကြီးမိုက်မီပေါ့မြေမီတာကဘောက်ကြပဲဘောက်ကုန်ပဲဆိုတော့သူကမင်းငါရှိရဘောက်မောက်ပဲကုန်ပြီပေါ့ကျွန်တော်ထောင်းချောဘောက်ကုန်ပြီဆိုတော့မဟုတ်သေးဘူးတခုတော့လွေးနေပေါ့နော်ဒါပေမဲ့ကျွန်တော်မိုက်ကြည့်တော့ကျွန်တော်ကရေချိုးရေကျွန်တော်ရေဘူးရေမင်းနဲ့ချိုးခဲ့တာငငယ်လေးကချင်းရှိတော့ကျွန်တော်ရေဘူးရေနဲ့ရေချိုးတာကိုထောချတယ်ပေါ့ကျွန်တော်ရေဘူးရေပြင်ချိုးတယ်ပေါ့အဖွင့်ပြီးကျွန်တော်မေ့ပါတယ်ကျွန်တော်ရေဘူးရေပြန်ပိတ်ဖို့မေ့ပြန်ပြေးဖို့မေ့ရောပါဖြစ်နေဆိုတော့ဟုတ်မှန်နိုင်ပေါ့နော်။ဒါရဲ့အနေကုန်ပြင်လာတဲ့အတွက်မီတာကရရန်ကြောက်တော့အမအမမီတာကဈေးကကျွန်တော်တို့ကုန်နေရပေါ့။ဆိုတော့အဲ့မှာကျွန်တော်ဗာမေးတော်ပြီးတော့ကွန်ပျူတာရဲ့စာအုပ်နားထောင်လိုက်တော့ကျွန်တော်ဗာမေးတော်ပြီးတော့တတိယပဲ။အော်ဒီစာအုပ်လေးကအတိုင်းကကြင်ကြီးငါရဲ့ habit များဒီမီတာဒီ heater ပိတ်တောင်မေ့တဲ့အချင်းများကြောက်သွားနိုင်လားပေါ့နော်။ဆိုတော့အဲ့လိုမျိုးကျွန်တော်တတိထားမိပြီးတော့အဲ့စာအုပ်လေးကိုကျွန်တော်ပြန်ဖတ်တယ်ပေါ့ပြန်ဖတ်တယ်အဲ့ဖတ်နေတဲ့အချိန်မှာအဲဆရာ teacher ဆန်ဒီတို့ဒီ program လုပ်တာနဲ့တိုက်ဆိုင်တော့ okay ဒီစာအုပ်လေးကိုကျွန်တော်ဖတ်မယ်ပေါ့ဒါပေမဲ့ဘယ်တော့အကျိုးရှိမယ်မရှိမယ်ကျွန်တော်လည်းမသိဘူးပေါ့နော်အဲ့တော့ဒါပေမဲ့ကျွန်တော်ဖတ်ပြီးတော့ကျွန်တော်ဟုံးမှန်မှန်စာဖတ်ပြီးကျွန်တော် mind map ကိုကျွန်တော်ထုတ်ပေးရှိတယ်ကျွန်တော်ကိုယ့်ဟာ one page နော်ကျွန်တော်စာအုပ်တော့လုံးရဲ့ summary ကိုကျွန်တော် mind map ကျွန်တော်ဆွဲပြီးတော့ကျွန်တော်မှတ်လို့ရှိပါတယ်အဲကျွန်တော်မှတ်လိုက်တယ်ပေါ့နော်ဒါပေမဲ့ဘာတော့တွေ့လဲဆိုတော့ဒီစာအုပ်ကရရှိပါတဲ့အကျိုးကျေးဇူးတော့တော်တော်လေးကျွန်တော်ရဲ့ဒီ habit ပေါ့ habit လေးကိုတော်တော်လေးကြောင်းလဲသွားစေတယ်ဆိုတော့ကျွန်တော်သွားပြီးခံစားရတယ်ပေါ့အခုနှစ်မလောက်ပဲရောက်လာတဲ့အခါမှာဒီမှာကျွန်တော်ရဲ့မီတာက600လောက်ပဲကျန်တော့ပေါ့နော်ဆိုတော့ဒါဒီ habit လေးအခုကြောင်းလိုက်တာကျွန်တော်တော်တော်လေးအဆင်ပြေသွားတာကိုကျွန်တော်နော်အဲရောအရင်ဒီစာအုပ်လေးတွေကပြောထားတဲ့ဟာတွေကတကယ်ပဲတွေ့ကြကြကျင့်သုံးလို့ရတဲ့အကြောင်းအရာတွေဖြစ်တဲ့အတွက်အားလုံးပဲဒီကျွန်တော်တို့မှာကြောင်းလဲခြင်းတွေအခြေအနေတွေရှိပေါ့နော်ဆိုတော့အမှန်ပြည်ပြီးကျွန်တော်တို့ကြောင်းလဲလို့ရအောင်ဆိုပြီးတော့ဒီစာအုပ်လေးကို share မယ်ဆိုပြီးတော့ကျွန်တော် share ဖြစ်ပါတယ်ဆိုတော့ကျွန်တော်ဆွဲထားတဲ့ mind map view ကိုအားလုံးကိုကျွန်တော်ပြန်ပြထားပါမယ်ကျွန်တော်အင်မဲအားလုံးပဲ download ပြီးလို့ထင်ပါတယ်ကျွန်တော်တော့စာအုပ်ဖတ်ပြီးပိုင်းကျွန်တော်ဒီကို mind map ပြီးဆွဲပြီးရှိပါမယ်ဒါကျွန်တော်ရဲ့အချက်ပေါ့နော်ဆိုတော့ဒါကျွန်တော်တော့ဟိုစာအုပ်တစ်အုပ်လုံးတစ်မျက်နှာနဲ့ပြန်မှတ်မိအောင်လုပ်တတ်တဲ့အခြေရှိပါတယ်ဆိုတော့ဒါကြောင့်ကျွန်တော်ဒါမျိုးကိုကျွန်တော်ပြင်ရတာဖြစ်ပါတယ်အဲ့တော့ကျွန်တော်ပမာဏလုံးဒီစာအုပ်ရဲ့ order ပေါ့နော် BJ4 မျိုးမျိုးဆက်ရရင် BJ4 ဆိုတာတကယ်နော်ကမ္ဘာမှာနာမည်ကြီးရဲ့ Stanford University ရဲ့ professor တစ်ယောက်ဖြစ်ပါတယ်သူဟာအရန်အောင်ဖို့ကောင်းမှာကျွန်တော်လူမျိုး researcher တစ်ယောက်ဖြစ်တယ်။ဆိုတော့စာအုပ်ရေးသားသူ author မဟုတ်ဘူး researcher တစ်ယောက်ဖြစ်တယ်နော်။သူ့ရဲ့ behavior design lab ဆိုတာ Stanford University မှာအရန်နဲ့ကြီးတယ်။ဆိုတော့ဒါသူ့မှာပဲဒီသူ့ရဲ့ research ရဲ့အများကြီးထွက်ထားတယ်ပေါ့။အဲ့တော့ဒီစာအုပ်ကိုရေးထွက်လာတဲ့အကြောင်းရင်းကသူ research ကရင်တွေ့ရှိလာတဲ့အကြောင်းကိုရေးထားတာဖြစ်ပါတယ်။အဲ့တော့ကျွန်တော်ဒီစာအုပ်ကိုစကိုင်းကိုင်းခြင်းပေါ့ကျွန်တော်တို့အရန် motivate ဖြစ်စေတဲ့အချက်အချက်ကျွန်တော်ရတယ်။ဒါတော့ဗာမယ်ဆိုတော့ everyone probably want to change something နော်။လူပိုင်းမှာပျောင်းခြင်းတွေကတခုခုရှိကြပါကြည့်တယ်။အဲ့တော့
ပို့ပြီးတော့ကျမ်းမာအောင်စားခြင်းလည်းနော် exercise လုပ်ခြင်းလည်းမလုပ်ဖြစ်ဘူးနော်အလုပ်မှာပူကျိုးစားခြင်းလည်းမလုပ်ဖြစ်ဘူးနော်အဲ့တဲ့ခါနော်ကောင်းကောင်းမို့အဲ့ခြင်းလည်းအဲ့လိုမျိုးအောင်စားဖြင့်ကိုယ်ပြောင်းခြင်းလည်း happy ဖြစ်ပြီးအများကြီးရှိတယ်ဒီကသူ့ရဲ့ research map မှာဘာတော့တွေ့ပဲဆိုလူရားနဲ့ what people want and what they actually do ကြားမှာ gap ကရှိနေတယ်ပေါ့နော်သူတကယ်ဖြစ်ချင်တာနဲ့သူတကယ်လုပ်ဖို့ကြားမှာလူရား gap ပြရနော် gap ဆိုတာကွာချက်ပြီးရှိတယ်ဆိုရင်ကဟိုမလုပ်ဖြစ်ဘူးပေါ့ကျွန်တော်ပြောသူပြောပြချင်တာနော်မလုပ်ဖြစ်တော့အဲ့မလုပ်ဖြစ်ရတဲ့အကြောင်းရင်းကပဲဒီမှာဦးရင်းရတဲ့စကားကိုကျွန်တော်အရန်artist စီတာအဲ့ဒါ this is not a personal flaw လူကြောင့်မဟုတ်ဘူးသူရဲ့ error မဟုတ်မင်း exercise ပို့လို့ချင်မယ်မလုပ်ဖြစ်တာမင်းအမှားမဟုတ်ဘူးဆိုတော့ကျွန်တော်တော်တော်လေးကြောက်သွားတယ်နော်ဟိုအမှန်တော့ကျွန်တော်ကဘာဖြစ်လဲဆိုတော့ကိုက exercise လုပ်ချင်မယ်မလုပ်ဖြစ်ဘူး weight ချခြင်းမချနိုင်ဘူးအဲ့လိုဖြစ်တာကို့ကြောက်ကို့အမှားလို့ကိုကထင်တာတကယ်တော့ကမဟုတ်ဘူးရဲ့အဲ့ဘာမှားနေရလဲဆိုတော့မင်းရဲ့ system တစ်ခု design တစ်ခုပဲကိုဝင်နေလို့ပေါ့မင်းရဲ့ weight ချရဲ့ design ကမှားနေလို့ပေါ့အဲ့လိုမျိုးပြောတယ်နော်ဆိုတော့ဒီဒီစကားလုံးကြီးကကျွန်တော်အရန်မှုဖြစ်စီအော်ကျွန်တော်လည်းဟောငါရေကောင်းပိတ်ဖို့မိပါငါအမှားမဟုတ်ပေါ့ငါမှအကျင့်တစ်ခုမရအဲ့အကျင့်ကရအောင်လုပ်မယ်ဆိုရဲကျွန်တော်ရဲ့ဒီနော်ဒီဟွာပေးကိုကျွန်တော်ရရှိတာပေါ့နော်အဲ့မှာကဘာပြောထားလဲဆိုတော့ဟောလူအယောက်ရဲ့အကျင့်ပြောင်းဖို့အတွက်ကအချိန်နေအုံရဆူပြောင်းတယ်ပဲအချိန်နေအုံရတကူကအပီဖန်နီလို့ခေါ်အပီဖန်နီဆိုတော့တကယ်တော့ဒါခရစ်စတန်မျိုးစုကနားပေးနေမယ် January 6မှာဒီလိုပဲပွဲတော့တခုရှိတယ်အဲ့ပွဲတော့မှာသူလူရဟို enlightening ဖြစ်သွားပါတော့လူကလူရအရန်ကိုဟို IVR ပဲပွင့်တော့ပြီးတော့ငါပြောင်းကိုပြောင်းမှရအောင်မယ်ဆိုတော့ငါဘဝအတွက်ပြောင်းကိုပြောင်းရအောင်မယ်ဆိုတော့အဲ့လိုမျိုးအခြေအနေရမျိုးဆိုရင်သူ့ရဲ့ habit ကပြောင်းနေပေါ့နော်ဆိုတော့ပြောချင်မယ်ဘဝအခုကျွန်တော်မြန်မာနိုင်ငံအခြေအနေဆိုရတာပဲပြောင်းမှုဖြစ်တော့ဘူးဆိုတော့တန်လိမ့်ဆိုင်နဲ့နောက်ပြန်မဖဲ့တော့ဘူးဆိုတော့ဘောတရားက this is the epiphany နော် happy family ချင်းလေးရရောက်သွားရင်ဘာဖြစ်ဖြစ်ဆိုသူတွေ happy ပြောင်းတယ်ဒီနောက်နံပါတ်1ကကျွန်တော်ရဲ့ change our environment ပေါ့ကျွန်တော်ရဲ့ပတ်ဝန်းကျင်ပြောင်းသွားရင် happy ပြောင်းတယ်ဥမာကိုကစမိတ်တောက်တဲ့စမိတ်မတောက်တဲ့ပတ်ဝန်းကျင်မှာရောက်တော့စမိတ်ဘဝဝယ်လို့မရဘူးဆိုရင်စမိတ်ပြတ်တယ်ပေါ့အဲ့တော့ change our environment ဆိုပြောင်းတယ်နောက်တစ်ခုကတော့ tiny habit နော်နည်းနည်းချင်းပြောင်းရင်ပြောင်းတယ်အဲ့လိုမျိုးရှိထားတယ်အဲ့တော့သူရဲ့စာအုပ်ပထမဆုံးပထမ chapter ပထမညညနာပထမစာကြောင်းဟာဗာမဲဆိုအချီးကြီးကိုဖြေထားတယ် tiny is mighty ဆိုပြောဖြေထားတယ် mighty ဆိုတော့ powerful ပေါ့နော်တေးငယ်ဆိုတာအဲ့အထင်မတေးနေပဲတေးသေးလေးကတကယ်ပေါ့အဲ့တေးသေးလေးကတကယ်ကို powerful နော်တကယ်ကိုဗာခေါ်မယ်ဆိုတော့အဲ power အပြည့်ရှိတယ်ပေါ့နော်ဆိုတော့ဘာလို့ tiny is mighty ကိုပြောတာလို့ဆိုတော့ပြန်ရှင်းထားတယ်ဥစားမှာရှေးကြီးပဲရှင်းထားတယ်အဲ့မဲ့ကျွန်တော်အများကြီးမပြောတော့ဘူးချိန်ရဆိုတော့tiny ဒီဖြည့်သေးသေးလေးလောက်တာဒီကညံတယ်ကြီးကြီးလောက်မှလည်းတိတိလောက်မှလည်းရှင်ကြီးရင်တိတိလောက်ရွေးချယ်တာတိတိကတော့လောက်ကညံတယ် and တိတိလောက်တာပြီးကျွန်တော်ကနော်ပြန်မိပါပြီကြီးကျယ်မှလောက်ချင်တော့အခုထလို့ရင်အခုဖြစ်တယ်ဒါကြောင့် start now အခုစလို့ရပါတယ် and then save ဖြစ်တယ်နော်ကြီးကြီးလောက်လို့ရှုံးချရှုံးသွားရင်ဟိုဘယ်ခေါ်မလဲဆုံးရှုံးမှုနဲ့တိတိလေးနဲ့ဆုံးရှုံးမှုကဒါတိတိက save ဖြစ်တယ်ပေါ့နော်ပြီးရင်တိတိလေးကိုင်းပြီးကြီးကြီးကိုကျွန်တော် grow လုပ်လို့ရတယ်နော် grow လုပ်လို့ရတယ် can grow big and then not rely on motivation and willpower နော်ကျွန်တော်ကဘာ motivation အကြီးကြီးမှလည်းမလိုဘူးနော်ဘာစိတ်ခံစားမှုကြီးကြီးမှလည်းမလိုဘူးခုန epiphany ပေါ့နော် epiphany ကိုကျွန်တော်ခံစားမှုကြီးကြီးပဲမလိုဘူးပေါ့ transformative ဖြစ်တယ်နော် transformative ဖြစ်တယ်ဆိုတော့တကယ်ကိုကြောင်းမဲ့ရတာဝယ်ပေါ့နော်ဆိုတော့ဒါပေမဲ့သူကဘာပြောလဲဆိုတော့အဲ့လိုတေးတေးရစဖို့အတွက်ကျွန်တော် key ပေါ့တခုkey တစ်ခုပဲ key တစ်ခုတော့ကျွန်တော်ကရှိရမယ်ဆိုမဲ့ဘွာ point တစ်ချက်တော့ရှိအဲ့ point လေးကိုဘွာနားလေเนาะဒီတေးသေးလေးကစပြီးတော့ကြောင်းတာလေအင်မတန်ကိုမှเนาะ powerful ဖြစ်တယ်ဆိုတော့ရှင်းထားเนาะဆိုတော့ဒီစာအုပ်ရဲ့ဘာမှဒီမျက်နှာမှာကိုကျွန်တော်ကဆက်ဖတ်ခြင်းစိတ်ပေါ့မှာကိုရေးလာတာမျိုးပေါ့ရှိတယ်မင်းအမမဟုတ်ဘူးကဲ့မင်းအဆိုင်လဲမဝင်ဘူးပေါ့အဲ့တော့ဒီအုံမှုမှာလေနည်းနည်းချင်းကြောင်းတာကပေါ့ဖြစ်တယ်နည်းနည်းချင်းကတော့ကြောင်းရအောင်စာပဲစာမိတ်ခါမှာသူ့ရဲ့ tiny habit နော်ဒီ BB BJ font ရဲ့ tiny habit ကအချက်၃ချက်ကိုသူကစပြီးပြောရယ်နော်ဒီအချက်၃ချက်အကြောင်းကိုအဲစပြီးနားမရဘူးဒါပ
မသူကအဲ့အချက်လုံးချက်ကိုအေးမှတ်မှုမရောက်ပါ ABC နဲ့မရှိတာလေ A for anchor anchor moment anchor ဆိုတော့ jake เนาะ jake jake ဆိုတာဘယ်လို jake လဲဆိုတာရှင်းပြမယ်အဲ jake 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 ပြမယ် and B for tiny behavior เนาะ tiny behavior C for instant celebration အဲ့တော့ဒီ BJ for ရဲ့ tiny habit ဒီဘာကြောင့်နာမည်ကြီးပါလဲဆိုဒီ ABC အုံးချက်ကြောင့်ပေါ့နာမည်ကြီးရနော်အဲ့တော့ anchor movement ဆိုတာပါပဲ anchor movement ဆိုတာက anchor ဆိုတာ jake လူတွေမှာပဲမိမိနေ့စဉ်လုပ်နေတဲ့အလုပ်လေးတွေရှိမလုပ်မဖြစ်လုပ်ရမယ့်အလုပ်လေးတွေရှိဥပမာရေချိုးပြီးအိမ်ဝင်တယ်ဒါနော်ရေချိုးပြီးအိမ်ဝင်ဖက်အုံးနေတယ်ဟောရှားတယ်မရှိဟုတ်နော်အဲ့တော့ရေချိုးပြီးအိမ်ဝင်ရအိမ်ဝင်တယ်ဆိုတော့ကိုယ့်ရဲ့ဒီအိမ်ဝင်တဲ့ movement နဲ့ကျွန်တော်တို့ပြောင်းကျင်တဲ့ tiny habit နဲ့ချိန်လိုက်တာအဲ့တော့ anchor moment anchor moment နော်ဆိုတော့အဲ့ဒီကိုပြင်ပြင်ကျင်တဲ့ behavior ပဲအချီးမစင်းသားနဲ့တီတီလေးပေါ့တီတီလေးဆိုတာဟိုကိုပြောင်းရမယ်ပဲကိုမြန်မြန်ပြောင်းရမယ် tiny habit ဆိုတာဟဲ့ပြီးဖို့ရှိလူဝင်မိနေတာလူဝင်မိနေရပါပဲဆိုလို့ရှိကိုယ့်ရဲ့ behavior ကို change လုပ်သွားမျိုးရှိအမြဲတမ်း instant celebration ချက်ချင်းကျွန်တော်ကဂုဏ်ပြုပါကိုယ့်ကိုဟဲ့နော်ဆိုတော့ဆိုမှသူ့ရဲ့ဒီသူကဒီ behavior psychology ရဲ့ process ဖြစ်တဲ့အတွက်သူကဘာကိုပြောလဲဆိုတော့လူရရဲ့ happy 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 ကိုရမှာလို့ရှိရင်လူရဲ့အုံနောက်ထဲမှာ dopamine ဆိုတဲ့နော်ဓာတ်တွေထွက်ပြီးသူကနေဖို့ကောင်းတယ်သူကဒီ happy ကိုဘာဖြစ်သွားလဲဆိုတော့လှုပ်ရှင်စိတ်၊ကြင်ရှင်စိတ်တွေအရန်ဖြစ်လာတယ်။အဲ့တော့ကိုပြောင်းကျင်တဲ့ happy တစ်ခုလှုပ်လိုက်နိုင်ပြီဆိုရှိကိုကိုကိုဘာလို့လဲဂုဏ်ပြုလိုက်တာလေ။ဆိုတော့အဲ့ဒီအချက်၃ချက်ကိုစမယ်လို့ပြောပါတယ်နော်။ဆိုတော့အဲ့ဒီအချက်၃ချက်အတိုင်းကိုလှုပ်ပါဆိုနော်သူရဲ့ဒီ tiny happy စာအုပ်ရဲ့အချင်းချုပ်ပါနော်အဲ့လိုပါနော်ဆိုတော့ကျွန်တော်ကအဲနော်ကျွန်တော်ကဗာမယ်ဆိုတော့ကိုကဘာဖြစ်နေရလဲဆိုတော့ကိုက water heater ကိုနော်မပိတ်မိကျွန်မရဲ့ problem မပိတ်မိရဖြစ်တဲ့အတွက်ကျွန်မရဲ့ water heater ကိုပိတ်ဖို့အတွက်ကျွန်မရဲ့ organ တော့ကျွန်မရဲ့ aspiration ဒီရေချိုးပြီးရမယ် water heater ကိုပိတ်ချင်ပိတ်ချင်မှဖြစ်တဲ့အတွက်ကျွန်တော်ရေချိုးပြီးလို့အိမ် with time အိမ် with need တော့ကျွန်မဟိုဘက်ကခလုတ်ကိုကျွန်တော်တော့ပိတ်အဲ့ဒါကျွန်မ anchor လို့မယ်အမကျွန်မပြုပြင်ခြင်းနဲ့ behavior ကျွန်မမိမိနေ behavior very small behavior တွေကိုကျွန်မကအိမ်ဝတ်တဲ့ဆိုရဲ behavior နဲ့ချိန်လိုက်တာ anchor movement ဟုတ်နော် and then ကျွန်မ tiny behavior ဒီ colorway topic တာဒီဘာမှ motivation မဟုတ်ဘာမှ will power မဟုတ်ကိုနားပြီးပြီရှိရ colorway topic ပဲတာဟုတ်နော်ဒါမျိုး habit ကို tiny behavior လို့ခေါ်တယ် and then ပြီးရတယ်ကျွန်တော်ကိုပါလုပ်တယ် celebration လို့ပါကိုကို celebration လို့ချက်ချင်းကျွန်တော်ပါမျက်စိရဲ့မှာဒီလာလာမဲ့မီတာဘီကိုနှမ်းပြီးမျက်စိရဲ့ပြင်လိုက်ဟာငါပေးကြပါပြီဒီလာဘီမှာတော့เนาะဘာဖြစ်သွားပြီလဲเนาะဟိုဒါကြော့ပါပြီเนาะငါနောက်အရင်လာတော့ငါပြီးရမှာမဟုတ်ကိုကိုဘာဖြစ်ပါเนาะစိတ်ထဲမှာပျော့သွားအာငါအီဗာပတ်စံတက်တာပါစဖြစ်เนาะဆိုတော့ဒါသူ့ရဲ့ model ပဲ tiny happy ရဲ့ model ဒီ anchor moment tiny behavior and instant celebration ဆိုတဲ့ဒီ model လေးကိုဒီ how to ပါကြီးထားတယ်เนาะအဲ့မှာက behavior ကိုထပ်ပြီးတော့ရှင်းပြเนาะဒီစာအုပ်ကဒီ behavior ဆိုရင်ကျွန်တော်တို့ရဲ့လူရဲ့ behavior မှာ for behavior model ဆိုပြီးတော့ဘာလုပ်လိုက်လဲဆိုတော့ထွင်လိုက်တယ်သူကဘာလုပ်လိုက်လဲ equation လေးအကြောင်းကိုရေးလိုက် behavior is equal to motivation and ability and prompt เนาะ behavior happen one motivation ability and prompt coverage at the same moment ဒီအမှုမှာဆုံရဒီအမှုမှာဆုံရင်ကျွန်တော် behavior ဖြစ်တယ်အဲ့တော့ဒီမှာသူပြောတဲ့ motivation ဆိုတာပါပဲသူပြောတဲ့ motivation ဆိုတာ our desire to do ငါတို့လုပ်ချင်တယ်ဒီကိုပြောင်းကျင်တဲ့ behavior ကိုပြောင်းကျင်စိတ်ပေါ်ရှိရအမှန်ကျွန်တော်ဆိုရင်ဒီမိခုတ်ကိုပိတ်ချင်နေရနော်မိမိနေဖို့ကိုဘာဖြစ်နေလဲဆိုတော့အပြစ်တင်နေအော်ဒီခုတ်ကိုပိတ်ချင်တာကြီးကျွန်တော်ရဲ့ desire ဟုတ်နော် andability sorry capacity to do behavior လုပ်နိုင်ခြင်းရှိတယ်เนาะဒီမိခလုတ်ဝေးပိတ်တာတော့ကျွန်တော်လုပ်နိုင်တယ်เนาะတော့ဟိုခက်အလုပ်ပဲမဟုတ် that is a ability and then prompt sorry is a cue to get a behavior ဒီကောင်တတိယမှုပြတတိပေးချက်အော်တတိပေးချက်ဒီသူ့ရဲ့ tiny habit ကဘာနဲ့တွဲလိုက်ပဲဆိုတော့ anchor movement နဲ့တွဲလိုက်တယ်ကျွန်တော်အိမ်ဝတ်တာနဲ့ကျွန်တော်ခလုတ်ပါပိတ်အကျွန်တော်တေးကြတယ်ကျွန်တော်ရေချိုးပြီးမှအိမ်မဝတ်ဖဲတော့မသိနော်အဲ့ရကျွန်တော်အိမ်ဝတ်တာနဲ့ကျွန်တော်ဘာလုပ်လိုက်ရလဲဆိုတော့မီခရိုပိတ်တာနဲ့ကျွန်တော်တွဲလိုက်တာဒီ is a problem နော်အဲ့တော့သူ့ဆောင်ထဲမှာပဲရှင်းပြထားတယ်ဖုန်းပါပဲ
ဖုံးပါပဲဆိုရင်ဖုံးကင်ဂျင်စိတ်ရှိမှကျွန်တော်ကဖုံးတော့ကင်ဖုံးကင်ဂျင်မရှိဘူးအဲ့ဒီအရမ်းမှာပြင်းနေဖုံးမပေါက်ပါပါကျွန်တော်တော့မကင်ဒါပြီး is a motivation မရှိတာပေါ့နော် and that ability ဖုံးပါနေတယ်တို့တော့ကျွန်တော် answer မှာဖုံးယူပါရှိတော့ခတ်ထားမိလိုက်နော်တော့ပြောက်ဖုံးပါနေမှန်းသိတယ်ကင်မဲကင်ဂျင်တယ် motivation ပဲရှိတယ်နော်တို့တော့ကျွန်တော် ability မရှိပါတော့ answer မှာတော့ခတ်ထားဒါဆိုရင် ability ရှိ and then ဖုံးမလာနေတယ်ခိုင်မှုပဲရတယ်တို့တော့ဖုံးကိုကျွန်တော်က silent လုပ်ထားမိလိုက်တယ်အတန်မထွက်ဘူးနော်ဒါမှမဟုတ် vibration out ထားတယ်မိမိတ်အုံမိတ်အုံဖြောက်ထားတယ်ဖုံးမလာမတိလိုက်မကင်လိုက်ရအောင်ဒါ prompt ဒါ prompt အဲ့တော့ဆိုရင်လည်းဟောကျွန်တော်ကဖုံးလာလို့ဖုံးကင်နေဆိုရင် behavior မှာဒီ၃ချက်ကရှိရအောင်အဲ့တော့လူတိုင်းလူတိုင်းရဲ့ behavior ကဒီ၃ချက်နဲ့ပဲဟိုတွန်းနေတာပဲနော် motivation ရဲ့ authority ရဲ့ point ဒီအုပ်စုစုံနာနဲ့ကျွန်တော်ရဲ့ behavior ဆိုတာဖြစ်ပေါ်လာတယ်ပဲဟိုအဲ့လိုမျိုးပြောတယ်နော်ဆိုတော့ဒါကြောင့်ကျွန်တော်ကဒီ fault behavior model ဆိုပြီးတော့ဟိုပါဖြစ်ပါတယ်သူ့ရဲ့ equation မျိုးထုတ်လိုက်တယ်နော်ကျွန်တော်ကဒီ၃ခုရအောင်ကျွန်တော်ဆိုတော့အဲ့မှာဒီ၃ခုဒီမှာ motivation နဲ့ authority ရဲ့ဆက်ဆံ relationship နော်အော် motivation နဲ့ ability ဆက်ဆံမှုကအာမုံပြီးပဲ the more motivate ဆိုရင် the to do the behavior the more likely to do မင်းလုပ်ချင်အញ្ញစိတ်ရှိတယ် behavior ဆိုမင်းလုပ်ကုန်လို့ပါပဲဒါတေးကြတယ်နော် the harder the behavior to do the less likely to do လောကလာခက်လို့ရှိရင်လောက်ကွာနောက်ကျသွားမှာနော်အော်ဆိုမြဲဘောဟာမှာငါဝေးချမယ်နော်ငါ baby အခါတရားရိုက်မယ်စိတ်ထဲမှာရှိရအမေအခါတရားကြီးကိုမလုံနိုင်ဘူးဆိုတာလုံဖြစ်မှာမဟုတ်နော်အဲ့တော့ motivation and ability to work together like a teammate ဒီနှစ်ခုကပဲအမြဲတမ်းပါပြန်မယ်ကျွန်တော်အတူတကွစဉ်းစားရမယ်လုပ်ဖြစ်အောင်စဉ်းစားရမယ် and no behavior happen without the prompt ဟာကတော့ပါပြောရဲ prompt မရှိရင်ကျွန်တော်မလုပ်ဖြစ်ခုနကကျွန်တော် prompt of cue လို့ပြောပါတော့နော်ကို3 big step call to action လို့ပြောတယ်နော်အဲ့လို call to action မရှိရင်လည်းမလုပ်ဖြစ်ဘူးအဲ့တော့ဒီသူ့ရဲ့ဒီ b equal mab ဆိုတဲ့နော်ဒီequation ကိုက graph နဲ့နော်သူဆွဲပြအဲ့ကျွန်တော်ကဒီဘက်တောင်းဒီပါပါပဲဆို motivation လည်းနည်းတယ် ability ပဲနည်းတယ်နော်အော်ဒီဘက်အပေါ်ကြီးကျွန်တော်ဘာဖြစ်ပဲဆိုရင် motivation တော့များတယ်အဲ့မဲ့ ability နည်းတယ်နော်ဒီဘက်တောင်းကကျတော့ ability တော့များတယ်သူ့ရဲ့ motivation နည်းတယ်အော်ဒီဘက်အစိမ်းရောင်ဂျမ်းနဲ့ဝင်လို့ရှိရင်များသွားဖြစ်ကြုံမလို့ဖြစ်အော်ကျွန်တော်ကဘာလို့ပြောကိုကလည်းလုံလဲလုံချင်တယ် and then လုံဖို့ပဲဖြစ်နိုင်တယ်ဒီဘက် area လေးကိုဝင်အောင်ကျွန်တော်ကစဉ်းစားဒါမှကျွန်တော်ကနော်အဲ့ဒီမှာကျွန်တော်ဒီမှာ line လေးတစ်ခုပြတာဒီ Q ပေါ့ဒီ Q ဘေးနဲ့ကျွန်တော်တွဲလိုက်တော့မှလုံးဖြစ်ကိုယ့်ဘာကို motivation နဲ့ ability နှစ်ခုရှိနေတယ် Q မရှိရင်ကျွန်တော်မလုပ်ဖြစ်တတ်ကြဘူးလေဒါကြောင့်သူကသူ့ရဲ့ equation ကို default ဝင်းနဲ့သူကထပ်ပြီးတော့ရှင်းပြတာနော်ဆိုတော့ကျွန်တော်ရဲ့သူ့ရဲ့ behavior model ကိုကနော်ရှင်းသွားရှင်းသွားပြီးတော့ဘာလုပ်လဲဆိုသူ့ရဲ့ behavior design သူကသူ့ရဲ့ lab က behavior design lab နော်ဒါကကြည့်လိုက်မယ်ဆိုသူ့ရဲ့research ကဒီ Stanford မှာ behavior design ပဲအဲ့ behavior design လက်မှာသူကလူတယောက်က behavior လုပ်ဖို့အတွက်သူကအဆင့်ခုနှစ်ဆင့်ပြောပြထားတယ်အဆင့်ခုနှစ်ဆင့်နော်နံပါတ်1ကပါ clarify your aspiration aspirations are outcome နော် outcome အခုနကျွန်မရဲ့ aspiration ကျွန်မရဲ့ outcome ဒီပါဆို e heater ပိတ်ချင်ဒါပဲဒါကျွန်မရဲ့ outcome နော်ဒီအနည်းအနည်း e heater ပိတ်ဖို့မိနေတာအော် e heater ပိတ်ချင်ဒီဆိုပြီးကျွန်မရဲ့ aspiration အဲ့ကျွန်တော်ကဘာလို့ပဲဆိုတော့နံပါတ်1ကိုဖြစ်ချင်တဲ့အောက်ကမ်းကိုအရင်ဆုံးယူရ aspiration ကိုအရင်ဆုံးယူရရှင်းရရှင်းရှင်းလင်းလင်းတည်ရပြီးလို့ရှိရင်ကျွန်တော်က behavior option ကို explore လုပ်ဆိုရင်လည်းဘာကျွန်တော်ဒီရေခုပ်ကိုပိတ်ဖို့အတွက်เนาะကျွန်တော် high impact ပဲဖြစ်ရမယ် and then low level လုပ်နိုင်ရဒီအဝါချမ်းထဲမှာရှိရเนาะအဝါချမ်းထဲမှာရှိတဲ့ behavior ကိုကျွန်တော်ပတ်မှတ်မှုယူတည်တယ်เนาะဒီ behavior ကိုလုပ်ဖို့အတွက်နော် high impact ပဲဖြစ်ရမယ် and then ဒီ behavior ကိုလုပ်နိုင်ကြရပဲရှိရအဲ့အဝါချမ်းထဲမှာရှိရဲ့ behavior တွေပေါ့ရွေးချယ်ရရွေးချယ်ပြီးလို့ရှိရင်ကျွန်တော် match တော့ဒါရည်ကြည့်ရနော် match with the specific behavior ကျွန်တော်ကကိုလုပ်ချင်တဲ့အကြောင်းအရာနဲ့ဒီဟာကိုတွဲရနော်တွဲရဥပမာဆိုရင်အဲ့ဒါကျွန်တော်အခုကျွန်တော်ဥပယ happy ကျွန်တော်ပြင်နေပြီဥပယ happy ကျွန်တော်ရဲ့ happy aspiration ဒီကျွန်တော်ကျွန်တော်ကဒီမျိုးမျိုးပဲနည်းနည်းလိုက်တာရယ်ကျွန်တော်ကွန်ပျူတာတုံးမှများတော့ရှေ့နည်းနည်းခါပုံကျွန်တော်ဖေရတယ်ကျွန်တော်ဟိုပြင်ဖို့ပြုပြင်ဖို့ပြောနေတယ်ကျွန်တော်မပြင်ဖြစ်ဘူးအခုကျွန်တော်ဒုတိယ aspiration ကျွန်တော်စပြီကျွန်တော်ဘာလုပ်လဲဒီခါကုန်းမှာကိုကျွန်တော်ခါဆန့်ခါမက်ချင်အဲခါမက်ချင်တဲ့ aspiration ကိုကျွန်တော်မ
အမှုမှာပဲဆိုပြင်ဖို့အတွက်ကိုကျွန်တော်ခုနော်အဲ behavior model ကိုကျွန်တော်အဟိုလုပ်နေပြီစပြီဟောအဲ့မှာတွဲဖို့ကျွန်တော်စဉ်းစားပါဗာလဲတွဲမယ်ဟောကျွန်တော်တနည်းကိုဒိုက်ဆယ်ကထိုးခြင်းလားဟောတနည်းကိုဆယ်ကလုတ်ဖြစ်တဲ့ behavior နဲ့ကျွန်တော်တွဲရနော်အဲ့တော့ခုကျွန်တော်ဗာမဲ့တွဲလိုက်ရဆိုအိနာတက်ပြီးကျွန်တော်တိုက်ထိုးတယ်အိနာတက်တယ်အိနာထွက်လာရင်ကျွန်တော်ဗာမဲ့လိုက်ရဆိုဒီကိုခါဆန့်နဲ့ exercise နော်10 second နဲ့ second 20လုပ်တယ်အဲ့လိုပဲဖြည်းဖြည်းချင်းကျွန်တော်ဗာလို့ဗာခုလုတ်လာတာနှစ်ပတ်အဲဝင်လာပေါ့ဟောဆိုတော့ match လုပ်ဖို့ကိုနော် coffee ဖြိုတာနဲ့အဲမီခိုပိတ်တာနဲ့တွဲမှာလားဆိုတော့တနည်းကိုကဘယ်နှကြိမ်လုတ်ချင်မှလဲနဲ့ကိုလုံးနဲ့နော်လုံးနေကြ behavior နဲ့တွဲမှုတော့ကိုယ်တနေ့လုတ်ချင်မှာ15ချိန်ကိုเนาะတနေ့မှာတစ်ခါပဲလုတ်မယ် heavy နဲ့ anchor လုတ်မိတော့အဆင်ပြေ။နောက်ဒါကိုကျွန်တော်က match with the specific behavior လို့ခေါ်တယ်။ပြီးတော့ start tiny เนาะအဲတူတူဟိုဘေးလုတ်မယ်။အဲဖြည်းနည်းနည်းရစမယ်။ပြီးရင် go pro ကိုတတိပေးမယ် go pro လို့ကျွန်တော်ရှိမယ်။ပြီးရင်အမြဲတမ်းသူက celebrate success ကိုလုတ်ဖြစ်သွားရင်ကိုကကိုကိုရေးဟုတ်နော်။ရေးဒါမှမဟုတ်ကိုကိုချီးကျူးလိုက်ပေါ့အမြဲပါ။အဲ့တော့ troubleshoot ပြီးရင်ဒါကိုမလုတ်ဖြစ်ဘူးကိုကောက troubleshoot ပြန်လုပ်နော်မလုတ်ဘာကြောင့်မလုတ်ဖြစ်တာဒါကို iterate နော်ဆက်ကဆက်ကပြန်စဉ်းစားပြီး expand ပေါ့ကိုကဖြည်းဖြည်းချဲ့ပေါ့နော်ဆိုတော့ဒါသူ့ရဲ့ဒီ design layer ရဲ့ behavior consistency ကိုရှင်းပြထားအဲ့မှာ motivation ကတော့ကျွန်တော်နည်းနည်းလေးညံ့ညံ့လေးပဲပြောလိုက်မယ်အများကြီးပြောစရာမရှိဘူးအော်ကျွန်တော်အများနဲ့ဒီ motivation ရော ability ရောအော် approach ရောမှာသူကနော်သုံးခုအမြင်နဲ့ပါတယ် PAC အမြင်သုံးခုပါတယ် behavior motivation မှာပဲဟုတ်what person နေနဲ့เนาะ p person နေနဲ့လုတ်ရှင်လေးရှိရမယ် action နေနဲ့လုတ်ပြီး reward တော့မယ် and context နေနဲ့ကိုယ့်ရဲ့ပတ်ဝန်းကျင်ကိုကိုပြင်နိုင်ရမယ်ဒါသူ့ရဲ့เนาะသူကမှာ weight နဲ့ရှိရပြောတယ်เนาะမှာအဲတခါပြကြတော့ search weight ဆိုတော့ motivation ရအရန်ကိုပါဖြစ်မှာရယ်ဆိုတော့အရန်ဟိုလုတ်ရှင်လေးရှိရပေါ့မှာကိုယ်ကလေးကားတိုက်အောင်မယ်ဆိုလို့ရှိရင်အဲ့ဒါပြေးပြောကျွန်တော်ဘယ်လိုခွန်အားနဲ့ပြေးပြောเนาะအမှန်ဆွဲပိုင်မယ်မီးအဲပြေးသွားနိုင်เนาะကျွန်တော်မီးလောင်ပြီဆိုရင်ကျွန်တော်ဆရာတို့ရဲ့တွေ့မှုမယ်နော်အလောင်းအရန်လေးတဲ့ပစ္စည်းတွေဝုန်းဆိုအောက်ချသွားတယ်နော်ဒါကိုကဘယ်အားနဲ့လုပ်လိုက်မှမသိဘူးအဲ့လို wave ကြီးကြီးရှိတတ်တယ်အဲမို့တချို့ဝေးက fluctuation ဖြစ် fluctuation တက်လိုက်ကြရဖြစ်အဲ့တက်လိုက်ကြရဖြစ်နေတဲ့ motivation အုံးကြီးဆိုရင်တော့ဘယ်တော့မှ result မရဘူးနော် result မရအဲကြောင့် motivation is not winning the ticket of a long term change လို့ပြောကြည့်တာ motivation တစ်ခုပဲရှိုံနဲ့ကျွန်တော်တို့မအောင်မြင်ဟုတ်နော်အော်နောက်က ability လုံနိုင်စွမ်းလုံနိုင်စွမ်းမှာပဲကျွန်တော်ကခုနကကျွန်တော်ပြောရဲ tiny and simple เนาะဆက်ဖို့ Google နဲ့ Yahoo ကိုကြည့်ကြည့်ပါလေပြောထားတာเนาะဘယ်လိုအသုံးများလဲ Google အသုံးများ Yahoo မသုံးဘာကြောင့် Google ဒီ first page က very simple ပါမှာမပါမှာဘယ်လိုနဲ့ရမလဲဆိုတာရှင်းမယ်ဘာရိုက်မလဲဘာနိုင်မလဲရှင်းတယ် Google Yahoo ကိုဖွင့်လိုက်ဟိုဘယ်ဟာကံရစကံရမယ်မသိဘူးအဲ့လိုဖြစ်တယ်အဲ့တော့တဘောကပါလုံနိုင်ဖို့အတွက်ကတော့ရှင်းရှင်းလင်းလင်းဖြစ်ဖို့ရှင်းရှင်းလင်းဖြစ်ဖို့တော့ဘောကပါ behavior it's made it easier to do เนาะ easier to do ဖြစ်အောင်ကျွန်တော်ကလုပ်ရမယ်တဲ့အဲတော့ easier to do မှာပဲ PAC မှာတော့ပါတယ် person ရတယ်ဒီ skill ကို increase ပြန်လုပ်ရမယ် behavior ရတယ် tiny ဖြစ်ရမယ် and ကိုယ်ကိုကြီးပေးမယ် tools ရှိနိုင်ဖို့ကောင်းတယ်ပေါ့เนาะအဲအဲ့မှာကဒါကတော့ကျွန်တော်မလုပ်ဖြစ်တဲ့เนาะ ability change တွေကြောင့်နည်းနည်းပြီးပြောပြထားတယ်ကျွန်တော်တို့เนาะဘာကြောင့်မလုပ်ဖြစ်ကြောက်လဲဆိုလူ reason ပေးကြတာနော်အချိန်ကြောင်းလို့ငွေကြောင်းလို့ physical effort လို့ mental effort လို့ routine လို့ဒါတွေက reason တွေပါတဲ့တကယ်တော့နော်ဒါအဲ reason တွေကြောင့်မလုပ်ဖြစ်ဘူးဆိုတာတကယ်တော့အဲလူရဲ့ ability ကို simple and easier ဖြစ်အောင်လုပ်မထားဘူးပါ့။ဒီလိုအလုပ်မျိုးပြောသွားတယ်နော်အဲ့တော့ကိုယ့်ရဲ့ ability ကို simple and easier ဖြစ်အောင်စဉ်းစားပါ။ And then prompt နော်ဒါက feature ပြော prompt prompt အတွက်ကိုကျွန်တော်ကကိုယ့်ကိုယ်ကိုနော် prompt ဖြစ်နေဖို့အတွက်နော် alarming or calendar or notebook အမျိုးတုံးနေတော့နော်အားမို့မရှိရှိပြီးတာဟာနဲ့ existing နဲ့ anchor လုပ်ချင်လို့နော်ကိုယ့်ရဲ့ပတ်ဝန်းကျင်ကိုပိုရအောင်ပြောင်းစပြီးကျွန်တော်က prompt ကိုဒီ PAC model နဲ့ဟာတွန်းထားတယ်နော်ပြီးရင်နောက်ဆုံးမှာကသူ့ရဲ့ behavior recipe လို့သူကနာမည်ပေးထားတယ်အမှန်တော့ assign ပါပဲ behavior assign behavior recipe အဲ့ behavior recipe ကိုဒါမျိုးကိုလုပ်ကြည့်ပါတဲ့ဒါမျိုးကိုလုပ်ကြည့်ပါဟော anchor moment tiny behavior and celebration ဆိုတာကိုလုပ်ကြည့်ဖို့ตัวบาลุทามั้ยสมมุติว่าเนี่ยเราจะเอเสียไปอารมณ์ของเราอินโทรเราไม่มยุ่งไม่ยุ่งหมดเราสร้างจริงเลยตัวฟรีไฟท์ดีโปรแกรมนี้อัปเดตได้ฟรีไฟท์เอโปรแกรมนี้ก็ไซน์อัพลงไปเราบาลุไล่เลยสมมุติว่าเราจะ조사จริงเ
เนาะ free fight ဒီ program ကျွန်တော်ဝင်လိုက်တယ်ဝင်ပြီးတော့ကျွန်တော်စမ်းကြည့်တယ်ကျွန်တော်ရဲ့အီးခါကုန်းလာပြီးကျွန်တော်ဖြောက်ဖို့အတွက်ဝင်လိုက်ပြီးတော့ကျွန်တော်စူးစမ်းကြည့်တဲ့အခါမှာသူတရက်၅ရက်ပြီးပြီเนาะနေ့ပိုင်းသူကဘာလုပ်လဲကျွန်တော် happy နဲ့ပတ်သက်ပြီးတော့သူက email တွေပို့ day 1 day 2 day 3 day 4 day 5เนาะအခုဒီမှာနားအောင်ရေးပြီးကျွန်တော်မပါပေးထားပဲဆိုတော့ဒီ link နဲ့ပေးထားဝင်ကြည့်ဝင်ပြီးတော့လောက်ကြည့်နော်လို့ကြည့်ကိုပြောင်းကျင်တဲ့ happy လေးကိုနော်အုံမှုရွေးပေးရတယ်ကိုအုံမှုရွေးပေးပြီးတော့ကျွန်တော်ကဒီအုံမှုရဲ့မှာဒီတစ်ခုအောင်မြင်တယ်ဒီခုကိုဆက်လုပ်ဖြစ်တယ်ပေါ့နော်ဆိုတော့အာကျွန်တော်ရဲ့သူ့ရဲ့ဒီ behavior model လေးကိုပါတာမျိုးကျွန်တော်ကမဖြစ်ပါဘူးဆိုတော့လုံဆောင်ပါတယ်ပေါ့နော်ဆိုတော့ဒါကျွန်တော်ဒီမှာပဲနေ့နေ့လေးပေးထားတယ်ပေါ့အဲ့တော့ဒါကျွန်တော်အနှစ်ချုပ်အနေနဲ့ဒါကျွန်တော်ပြန်ပြောရရင်တိုင်း happy စောက်တအုံလုံးမှာအရေးကြီးဆုံးတစ်ချက်တစ်ချက်ကတော့ ABC ဖြစ်တယ် anchor moment tiny behavior and celebration အော် celebration နည်းနည်းလေးကျွန်တော်နည်းနည်းရှင်းပြမယ် celebration ဆိုတာကြီးကြီးကျယ်ကျယ်လုပ်ဆရာမလုပ်ဘူးလေ celebration လုပ်တယ်ဆိုတာလေ just เนาะကိုယ့်ရဲ့အနီးအနားမှာကိုယ်လုပ်နိုင်တဲ့ celebration မှာ miss တော့เนาะ celebration လေးကျွန်တော်ပြထားပဲဒါပြီးဒီကောင်လေးကိုလည်းဒီနေ့မှာတက်တက်မြေအုံးကြီးကျွန်တော် share ပေးပါမယ်ကျွန်တော် online မှာ share ထားတဲ့မှာဒါမပါဘူးဒါဒီနေ့မှာတက်တက်မြေအုံးကြီးတွေ့တယ်ပေါ့နော်အော်ဒီမှာ celebration ဆိုတာYes, I mean look at it. I mean this is celebration, no? Or now we victory or like our new way to go or like our new, no? ကိုယ်ကနိုင်ဆိုပြီးတော့ခေါင်းလေးညှိလိုက်တာမျိုးเนาะအီမာเนาะ celebration လုပ်နေတိတ်တိတ်လေးမျိုးပါလို့ခါပဲပြတာเนาะဟောမှာနောက်ဆုံးပါပြောလက်ကိုကိုအားပေးတဲ့နေလက်ခုပ်ပြီးတာမျိုးဒါတွေက all are the tiny celebration ပေါ့เนาะဆိုတော့အဲ့လိုမျိုးလုပ်ဖို့ရတယ်ပေါ့เนาะပြီးရင် motivation ရဲ့ behavior model MAP ကိုကျွန်တော်တို့ပါလုပ်ရမယ်ဆိုပြီးတော့ချိန်နိုင်အောင်ကြိုးစားမယ်ဆိုပြီးတော့ဒီစာအုပ်တော့ဟိုကကြော်ပါပါတယ်เนาะဆိုတော့ဒါကျွန်တော်ရဲ့စာဒီ habit ဒီ tiny habit စာအုပ်တဲ့ကျွန်တော်ကမယုံဘူးသူ့ရဲ့ 5 day program လေးကိုဝင်ပြီးတော့ကျွန်တော်စမ်းကြည့်တယ်ကျွန်တော်အောက်နေပါတယ်เนาะအဲ့တော့အဲ့မှာကျွန်တော်နည်းနည်းလေးအမနည်းမောက်ပြောချင်ပါပါ habit စာအုပ်ကြီးကျွန်တော်အများကြီးတွေ့တယ်အဲ့တဲ့မှာမှာ atomic habit ဆိုရင်ဒီစာအုပ်ကြီးကအတော်ပြီးတော့နာမည်ကြီးရယ်BG4 နဲ့ Atomic Habit တအုံကအရင်နဲ့မြည်ကြည့်ရဲ့ဒါနောက်တော့ထပ်ဖတ်ကြည့်မယ်ဆိုရင်ဤစာအုပ်ဖတ်ဖို့ကောင်းတယ်တို့ဤစာအုပ်ကျွန်တော်ဖတ်ကြည့်တာ80ရာခိုင်နှုန်းကတူတယ်ဒီနောက်ကဘယ်သူကဘယ်သူကကူခါမှန်းတော့မသိဘူးတော်တော်တူတယ်နော်80ရာခိုင်နှုန်းတူလေအဲ့တော့ဤစာအုပ်တွေပဲ Habit နဲ့ပတ်သက်လို့တော်တော်ကောင်းတယ်လို့ပြောတယ်ဒါပေမဲ့ခုနောက်ဆုံးနောက်27မှာထွက်တဲ့ How to Change စာအုပ်ကျွန်တော်ခုနောက်တော့ကျွန်တော်ဖတ်မယ်ဆိုရင်ဒီတော့ကျွန်တော်ဖတ်ပါမယ်ဒီစာအုပ်ဒီတော့ကိုဖတ်ဖို့ကျွန်တော်ကြိုးစားနေတယ်ตู่เลยบาเลยอีสยามပဲမှာ website ရှိတယ်ဒီ website ကိုဝင်ပြီးတော့ကျွန်တော်ဦးပြောထားတယ်ကျွန်တော်ရအောင်ယူဖို့မယ်ပေါ့ happy ကိုကျွန်တော်now အုပ်နေနဲ့ဖတ်ချီဒီစာအုပ်ဖတ်မှုရတဲ့အကြောင်းလေးဒါကျွန်တော်ပြောချင်ပါတယ်เนาะအဲ့တော့ကျွန်တော်အနေနဲ့ကျွန်တော်ရဲ့အချိန်နဲ့စိန် on ညပြနေပြီဆိုတော့เนาะ review ကိုထင်ပါတယ်เนาะ okay အစင်တော့ကျွန်တော်ရဲ့ဒီနေ့เนาะ tiny habit စာအုပ်ဝင်ညမှုပြာတော့ပါပဲကျွန်တော်တို့ discussion မှာဆက်ပြီးတော့ဆွေးနွေးပါမယ်အားလုံးကျေးဇူး